တွေ့ရကြတယ်စင်ပြေရပြေးပါတယ်ပြေပါတယ်အဲ့ဆိုရင်တော့ရှက်ပြီလေဘာသူများကလိုက်တောင်းနေဟာလေ ဘုဘဝိုင်းမှာလေကျွန်တော်ရီစားဟောင်းကရောက်နေလို့အဲ့ဒါလေအမားဝိုင်းမှာကျွန်တော်ခဏထိုင်လို့ရလား ရောက်အောင်ကိုကို မင်းကဘဲကောင်လဲသူ့တီးလို့ ဒါအကုတ်ကောင်မလေးလား မဟုတ်တယ်လေ ဘုဘဝိုင်းမှာလေကျွန်တော်ရီစားဟောင်းကရောက်နေတာအဲ့ဒါလေအကုတ်ကောင်မလေးနဲ့ကျွန်တော်ကဒီမှာတဝိုင်းသူ့နေအောင်ထိုင်ရမလို့အဲ့ဒါအခုခဏထွက်သွားပေးပါလားနော် ဟုတ်ပြီဟုတ်ပြီမဟုတ်ပါဘူး မရှက်တော့ပွဲပါပြီကွာဟာညီမလေးအထဲမှာလေအကိုရီစားဟောင်းကရောက်နေတော့အဲ့ဒါအကိုညီမလေးကိုဒီလိုလေးဖတ်ပြီးတော့ စင်တာမလို့